ဝိတဏ္ဍာညီလေးတောင်းဆိုထားတယ်။တေးစရာကိုမင်းချစ်သူတေးဆိုကိုဇော်ဝင်းထွတ်တီဆိုထားတော့အင်မတန်မှနာမည်ကြီးတဲ့အနိုင်မဲ့ရှင်လေးရဲ့အင်ထရိုလေးကိုကျွန်တော်တီးပြလိုက်ပါတယ်။အခုကျွန်တော်နှုတ်ရေးပြီးကုတီးပြလိုက်တာဖြစ်ပါတယ်။ကျွန်တော်ဤတဏ္ဍာညီလေးတက်ပါစေ။အခုယခုကြည့်ရှိသူပြည်သက်ပေါင်းလည်းတက်ပါစေလို့ကျွန်တော်ဆုတောင်းလိုက်ပါတယ်။အင်ထရိုလေးကတော့မများပါဘူးနော်။4ပါပေါ့เนาะ4ပါပေါ့အဲ့ဒါလေးကိုကျွန်တော်အခုအဖြည့်တီးပြပါမယ်ခင်ဗျာအဲ့တော့ပါဝင်သောကော်လေးတွေရင်ပြောပြမယ်အဲကျွန်တော်GK ကိုကျွန်တော်ချိန်ထားပါတယ် GK ဆိုတော့ကျွန်တော်တို့ transport နဲ့ပဲကျွန်တော် CK နဲ့ပဲတီးပြထားပါတယ်သင်္ကန်းသားမလွယ်ဘူးကောအဲ့တော့ဒီမှာ0ကိုလေအဲ့တော့ -1 -2 -3 -4-5 ပေါ့เนาะဒါဆိုရင် GK ဖြစ်သွားပြီအတန်သေးနေတာကတော့ကျွန်တော် upper octave lower octave ကိုကျွန်တော်ချိန်ထားလို့ဖြစ်ပါတယ်ဒီနေရာကြီးလည်းရတာပဲเนาะအတန်ခန့်ကြတော့ဟုတ်ပြီ octave ကိုပုံမှန်ထားလိုက်တယ်အဲ့တော့ပါဝင်သောကော်လေးတွေပြောပြမယ် C chord G by B A minor, F, C, G. Hello. Do so. Chalo do so do so. Pata line diya mano. Do so do so. A G by B jaro chalo di T O base utai dawa no. Chana aro. A minor, F.C G 1 2 3 go 1 do so do re mi do 1 do so do re mi do di di so di re mi do la la mi la di do laMi re mi do mi ti mi la pa do pa so la pa mi mi do mi fa so mi re do ti la so ba mi re re do ti la so Okay di nya ti pya au me 1 do so do re mi doLa, la, mi, la, di, do, la, mi, mi, re, mi, do, mi, di, mi, la, pa, do, pa, so, la, pa, mi, mi, do, mi, fa, so, mi, re, do, di, la, so, pa, mi, re, re, do, di, la, so. အမှန်တော့ဒီထဲမှာကျွန်တော်တို့ဗိုင်အိုလင်အတန်လေးနဲ့တီးတာဖြစ်ပါတယ်ကျွန်တော်ကတော့ဒီပီနို only လေးနဲ့ကျွန်တော်အစီအပြေအောင်ကျွန်တော်တို့ဒိုဆိုဒိုဆိုပတ်တန်လေးနဲ့ကျွန်တော်တီးပြသွားတာဖြစ်ပါတယ်အားလုံးပဲလွယ်ကူလျင်မြန်စွာနဲ့တိုက်ပါနိုင်ပါစေလို့ကျွန်တော်ကဆုတောင်းလိုက်ပါတယ်ကျွန်တော်နာမည်ကတော့ကီဘုတ်ဒီရဲ့သိသိဆိုရင်းလို့ခေါ်ပါတယ်ခင်ဗျာ